internet မှာဘသူပါပြောပြောအကုန်လုံးမရှုံနဲ့ကိုနဲ့ကိုက်နေရပါလေကိုခန္ဓာကိုအကျိုးပြုရပါလေကိုအုံနောက်ကိုအကျိုးပြုရပါလေအဲ့ပေါ်မူတည်ပြီးတော့ရွေးချယ်မှုတွေလုပ်ကြမယ် YouTube မှာဆိုရင်ကြည့်လိုက် negative side effect of coffee ဆိုရင်လည်းအများကြီးကြားလာလိမ့်မယ် positive effect of coffee ဆိုလည်းအများကြီးကြားလာလိမ့်မယ်အဲ့တော့ coffee ကဆက်တော့မှာလားမတော့ပါဘူးလား coffee ကဆက်တော့မှာလားမတော့ပါဘူးလားဒီ topic ကလေးကိုတင်ပေးဘူးလေဒါပေမဲ့စုရဲ့ contact မှာဆိုရင်စုက subjective contact ဖြစ်တယ်ဒိဗေကဒါစုရဲ့တူးတယောက်တည်းခန္ဓာဗေဒပုံမူတည်ပြီးတော့တောက်တင်တယ်မတောက်တင်ဘူးစုကဝေဖန်ပြီးတော့ sharing လုပ်တာဖြစ်တယ်အဲ့နောက်မှာတချို့ကတကယ်ကိုသူတို့အတွက် coffee ကကြတော့လောက energy drink ဖြစ်တယ်ဒီအတွက်ဖြတ်ဖို့ဆိုတာမလွယ်ဘူးအဲ့တော့စုကဒီနေ့ coffee နဲ့ပတ်သက်တဲ့အကြောင်းရင်းကိုစုပြောပြမယ် coffee ရဲ့ positive ကို negative for side effects တွေအကြောင်းပြောခြင်းတယ်ဒါပေမဲ့စုကဒီ video မှာ subjective information မပေးဘူးဘာလို့လဲဆိုတော့ why should you guys listen to me စုကဘာမလို့စုကိုနားထောင်ရမှာလဲနော်စုက biohacking expert လည်းမဟုတ်ဘူးအုံနောက်တွေကိုလေ့လာနေတဲ့သူလည်းမဟုတ်ဘူးအဲ့တော့ဘာလို့နားထောင်ရမှာလဲဆိုတော့ကစုပထမအဦးဆုံး DI မပြောခင်မှာ video လေးပြကြ Most people don't get because they're drinking caffeine too late. That's a great question. And people drink caffeine, well, one, it's addictive, and two, it blocks adenosine. Adenosine is the chemical that builds up and goes, go to sleep. But you're blocking it. You're blocking its effect, but it's still building up. So you're always in this sleep debt state if you're using much caffeine. Mm. And so the reason I became not a fan of it is it constricts blood flow to the brain, and anything that constricts blood flow to an organ prematurely ages the organ. Now that video leo le ta chat ji ya. There's always some compensating thing. There is no free lunch. And that was a real issue as people were trying to understand how caffeine worked because it seemed to be a free lunch. Here was something with zero calories that gave you more energy. Caffeine works by blocking the action of a neurotransmitter, a neuromodulator technically, called adenosine. It's a chemical that we all have in our bodies that over the course of the day, the levels rise. And plugs into a certain receptor in the brain that's all over the brain. I think it's other parts of the body too. And adenosine is your body's signal to slow down, get ready for sleep. It builds sleep pressure. And what caffeine does is it fits exactly in the same receptor and hijacks it, basically blocks the adenosine from getting to that receptor. So the adenosine is still in your body, but it's not acting on your brain because it can't get into those receptors. When the caffeine leaves your system, which takes a while to do, all that adenosine that's been building up, boom, comes in. And so you're more tired than you were before. So you have this kind of rebound exhaustion. So you're really borrowing that energy from the future rather than creating new energy out of nothing. Okay. All right. Video ရေးကြည့်ပြီးသွားပြီဆိုတော့ so အကြမ်းများအဖြစ်အုံနောက်မှာအလိုမျိုး coffee ကအလုပ်လုပ်လဲဆိုတော့တိလောက်ပဲထင်တယ် coffee က energy drink တမျိုးပဲဒီ energy က energy တိုးပွားလာပြီးတော့ boosting လုပ်ပေးပြီးတော့ so productive တွေဖြစ်နေရမှာမဟုတ်ဘူးဆိုရယ် future မှာရှိလာမယ့် energy ကိုဒီ adenosine လို့ခေါ်ရဲခန္ဓာကိုယ်ထဲမှာရှာဖွေတွေ့ရှိရဲ့ chemicals တမျိုးကိုသူကဖြတ်တောက်လိုက်တယ်ခန္ဓာ block လုပ်လိုက်တယ်ပေါ့အဲ့အဲ့ block လုပ်တဲ့အချိန်မှာမအိပ်ချင်တဲ့အခါမှာလူတွေက alert ဖြစ်တယ် alert ဖြစ်ပြီးတဲ့အခါမှာဒီခန္ဓာကိုယ်ရှိရဲ့ energy ကိုသုံးတာသူပိုပြီးတိုးပွားလာပြီးတော့ nutrition တွေဖြစ်ပြီးတော့ energy ကိုသုံးတာမဟုတ်ဘူးအဲ့တော့ဒါကတော့ထူးထူးလေးလေးပြောစရာမလိုပါဘူးเนาะ energy drinks တွေအကုန်လုံးအလုပ်လုပ်ပုံကလည်းဒါပဲအဲမူးယစ်ဆေးဝါးမဆိုသုံးလို့ရှင်လဲထိုးတူပဲဒါပေမဲ့ coffee ကကြတော့ side အနည်းဆုံး energy drinks တွေမှာဆိုရင် coffee ကပါတယ်အဲ့တော့အုံနောက်ထဲကအလုပ်လုပ်တဲ့ပုံစံတော့စုကပြောပြီးသွားပြီဆိုတော့ခန္ဓာပေကအကြောင်းလေးကိုသွားအောင်ယောက်ျားလေးတော့မသိပြီမဲ့ main ကလေးက28ရက်ယာတိသဝန်းရှိတယ်ယာတိလာခံနီးပြီဆိုလို့ရှင်ခန္ဓာကိုယ်ရဲ့ပြောင်းလဲမှုတွေ hormone state bloating ဖြစ်တတ်တဲ့ဒီခန္ဓာကိုယ်ဒီ gas ကအလုပ်လုပ်ပုံတွေကမျိုးသားရင်းနဲ့မတူဘူး coffee တောက်လို့ရှင်တာမန်ထပ်ပို့ပြီးတော့ဘိုက်ထဲမှာ gas တွေထွက်တယ်ဒါကအကုန်လုံးကြုံရတာပဲဒါပေမဲ့အမျိုးသမီးတွေကြတော့ယာတိလာတဲ့ရက်တွေမှာဆိုလို့ရှင်အစာကလေးကလည်းဘိုက်ထဲမှာ gas ကထွက်တယ်အဲ့မှာမှာ coffee ရထပ်ပြီးတောက်တဲ့အခါမှာ bloating ဖြစ်တဲ့ဥစ္စာဖြစ်တယ် bloating ကဒီတိုင်းဖြစ်တာမဟုတ်ဘဲနဲ့ one ဘိုက်ထဲမှာတာမန်ထပ်အရန်အောင့်နာမျိုးတွေ့ရတယ်ဆိုတော့ကbiohacking တွေမှာဒါအကောင်ဆုံးပါဒါမကောင်ဆုံးဆိုရဲ statement ကို professionals တွေကမပေးဘူးဘာလို့လဲဆိုတော့လူတွေတယောက်တယောက်ခန္ဓာကိုယ်တိဆောက်ပုံကလုံးဝမတူလို့အဲ့တော့ဒါကြောင့်လဲဆိုပထမလုပ်ထားတဲ့ video မှာအတွေးခေါ်မှမှာဆိုလို့ဒီ video ကိုထပ်ပြီးတော့လုပ်တာပေါ့နော် at the same time ပထမ video မှာတွေကဒါပြောထားတယ်ဒါစုရဲ့တူတဲ့တယောက်ထဲရဲ့အတွေးအကြုံအရွေးအပြောင်းကိုစုပြောပြထားတာဖြစ်တယ်ပေါ့နော်ဒါကိုအိုဗီဒီယိုမှာနှစ်ခေါက်သုံးခေါက်လောက်တော့ mention လုပ်ထားတယ်။ဒါပေမဲ့ stay လူရီတော်များရဲ့အတွေးမှာစိုးရဲ YouTube ကနေကြည့်ပြီးတော့ information လွဲသွားတယ်ဆိုတော့
အတွေ့တစ်ခုရလို့ရှိတာစုတာဝန်မကြေရလို့ခံစားရဖြစ်တဲ့အတွက်ဒီဗီဒီယိုထပ်ပြီးတော့လုပ်တာဖြစ်တယ်အဲ့တော့နောက်တစ်ခုပေါ့နော်စုရဲ့ဒီ YouTube မှာပေါ့နော်စုရဲ့တကယ် professional ဖြစ်တဲ့ cosmetic formulator တရားဝင်နေဆိုပြောမယ်ဆိုအသားရည်ဘိုင်းဆိုင်ရာကိုပြောရမယ်ဆိုရင် coffee က dehydrate ဖြစ်တယ်ဒါဟာသူ့ရဲ့ side effect အဲ့ dehydrate ဖြစ်တော့ဘာဖြစ်လဲ dehydrate ဖြစ်တော့ skin က rough ဖြစ်လာတယ်ဝက်ချာပေါက်ဖို့တော့ရခိုင်တော့ပုံများလာတယ်ဒါမှဒါကတော့ skin ကိုမြင်တာမပြောပါဘူး dehydration ရဲ့ effect တွေအများကြီးရှိရယ်ပေါ့နော် dehydration ရဲ့ effect တွေကတော့ဒါပြောလို့တော့မကုန်ရေရခိုင်ချက်တဲ့အခါမှာ solution low blood pressure ဖြစ်တာ organ dysfunction လောက်တဲ့အခါမှာရေတက်ပြေးသွားတဲ့သူတွေရေတက်မပြေးသွားတဲ့သူဆိုလို့ရှိရင် dysfunctioning ကိုရေတက်မပြေးသွားတဲ့သူမှာတွားပြီးတွေ့ရတယ်အဲ့ခါမှာဘာဖြစ်လဲဆိုတော့ effect ဖြစ်လဲ brain heart immune system ဒါတော့ major case တွေပါဖြစ်တဲ့တာကိုတွေ့ရတယ်ဒီပထမပြထားတဲ့သူဆိုလို့ရှိရင်အုံနောက်ကိုကဘာမှာသူစစ်ခဲ့ scan တွေလုပ်ပြီးတော့လေ့လာခဲ့တာသူအုံနောက်ပေါင်း2,500လောက်ရှိတယ်ပေါ့နော်အဲ့တော့ဒီလိုမျိုးသူတွေစီကနေပြော research တွေဖြစ်တဲ့အတွက်ဒါကဟိုရင်းစရာအချက်အလက်ကို statement ကိုမဟုတ်ဘူးလို့ဆိုထင်တယ်အဲ့တော့ coffee လုံးဝဖြစ်ရမှာလားလုံးဝမကောင်းတာအဲ့လိုတော့လည်းမဟုတ်ဘူးပုံမှန်တနည်းတစ်ခွက်လောက်ကတော့ကိစ္စမရှိဘူးစုရဖြတ်တဲ့အကြောင်းအရာမှာလည်းဒီ coffee က menstrual cycle ရဲ့အသားအရှည်ရဲ့နောက်တစ်ခုကသူအနေနဲ့ dopamine ကိုအရှမ်းကိုခရီးဆိုင်တဲ့သူတယောက်ဖြစ်တယ်။ dopamine ကိုစုပုံမှန်အဖြစ်ဘယ်ကနေပြီးတော့ consume လုပ်နေလဲ။ဒါမှမဟုတ်ရှင်ဒီ dopamine ကို boost ဖြစ်သွားစေမဲ့ impacts တွေကပါလေ။ဥပမာ screen time နေလား။gym shop ရရတဲ့ dopamine လား။ဒါမှမဟုတ် coffee တောက်ပြီးတော့ရရတဲ့ dopamine လား။အဲ့တော့ဒီအရာရဲ့အကောင်းဆုံးဆိုအရင်ခရီးဆိုင်တယ်။ဒီ coffee တောက်လိုက်မှရရဆိုရဲဒီခန္ဓာကိုပုံစံနဲ့စိတ်ပုံစံစုမကြိုက်ဘူး။နောက်တစ်ခါကျတော့စု coffee ကိုမဖြတ်ခင်မှာဆိုရှင်ဆရာဝန်နဲ့ဆွေးနွေးတယ်တိုင်မယ်နဲ့။ဆရာဝန်ကတော့ကိုယ့်ရဲ့ gut health ကအရေးပိုကြီးတာဖြစ်တော့ coffee ကိုမတောက်ဖို့ပြောတယ်။ဟုတ်ပြီ။ကိုယ်က coffee ရဲ့ကောင်းတယ်ဆိုရယ်ဆိုတာက coffee ရဲ့အုံနောက်ပုံအလုံးလုံးတဲ့ပုံစုရဲ့ရည်ရွယ်ချက်ကိုလည်းပြောပြီးသွားပြီဆိုတော့ coffee ရဲ့ကောင်းတဲ့အချက်တွေနဲ့ coffee ကိုတကယ်တောက်မယ်ဆိုဘယ်လိုတောက်မလဲဆိုရယ်ပုံစံလေးလာပြီ။အထမအောင်ဆုံးကလေကိုယ့်ရဲ့ circadian rhythm ကိုခရီးဆိုင်ရမယ်။ circadian rhythm ဆိုတော့စုရဲ့ဒီခန္ဓာကိုယ်ရဲ့မှာရှိတဲ့နိုင်ပေါ့နော်။ coffee ကိုအကယ်လို့တောက်ချင်တယ်ဆိုရင်အိပ်တဲ့အချိန်နဲ့6နာရီလောက်အနည်းဆုံးခွာတောက်ဖို့စု recommend လုပ်တယ်။မင်းတို့ဆိုလို့ရှိရင်ကိုယ့်အနေနဲ့ quality sleep ကိုမရတဲ့အခါမှာ coffee ကြောင့်ရတဲ့ side effect လို့ထင်ရတဲ့အေးမဝခြင်း side effect တွေကို direct ခံစားရစေ။အိပ်ချိန်နဲ့6နာရီလောက်ခွာပြီးတော့တောက်။နောက်ကွာလေ cortisone level ကိုစုအသုံးချပြီး coffee ကိုတောက်လို့ရရှိတယ်။အဲ့ဒါကတော့ coffee တောက်တဲ့သူတွေမှာဆိုရင်ဒီ stress hormone ပေါ့ stress hormone ဆိုတာနာမည်ရဆိုပေမဲ့ cortisone ကအရင်ကောင်းတဲ့အချက်တွေလည်းရှိရဲ့ကိုအလုံးလုံးတဲ့အခါဖြစ်စေကိုတခါလေရောင်း diffuse thinking တွေရတဲ့အခါဖြစ်စေအဲ့ခါမှာပို့ပြီး focusing ပို့လုပ်ပေးနိုင်တာလေ cortisone ရဲ့ကောင်းတဲ့အချက်တွေပေါ့နော်အဲ့တော့ cortisone level ကိုစု manage ကောင်းကောင်းလုပ်မယ်ဒါ coffee နဲ့ဘယ်လိုလုပ်မလဲပေါ့အကောင်းဆုံးကတော့ timing ပေါ့နော်ဘယ်အချိန် coffee တောက်တင်လဲဆိုရင်သူက7နာရီတို့7နာရီတို့အဲ့လိုမျိုးအချိန်တောက်တာကောင်းတယ် no no ချင်းမှာ coffee ကိုမတောက်ပါနဲ့တဲ့နေဆုံးတော့ပေါ့နော်ကိုထတဲ့အချိန်မှာချက်ချင်းတောက်ချင်တယ်ဆိုရင်တော့7နာရီလောက်ချပြီးတော့မှ coffee ကိုတောက်တာမျိုးကိုလုပ်ပါဆိုပြီးတော့သူကပြောထားတယ်အဲ့ဒါတော့ကိုယ့်ရဲ့ cortisone level ကိုကြည့်ပြီးတော့ကို coffee တောက်ရင်တော့အကောင်းဆုံးပေါ့နောက်တစ်ခုကပေါ့နော်တချို့ကြတော့လေတစ်နေ့ကိုတစ်ခွက်တစ်ခွက်တစ်ခွက်ဆို5ခွက်လောက်တောက်ထားတဲ့ဆန်လို့ရှိမှထားဒီနေ့ကငါဘလောက် dose ကိုတောက်မယ်ပေါ့အဲ့ဒီဥစ္စာကိုနည်းနည်းဒီ one every 1 hour ကို dose နည်းနည်းတောက်တဲ့ strategy လေးလောက်ခိုင်းတယ် basically ကတော့ဒီ coffee ကိုတောက်ပြီးတဲ့အခါမှာဆိုလို့ရှိရင်တခါရေး peak level ကျရောက်ပြီးရတယ်ကျသွားလို့ရှိရင် tired ဖြစ်တယ်ဆိုရဲခံစားချက်ကိုမရအောင်လို့သူက dose ကိုတစ်ဖြည်းနဲ့မကျသွားအောင်ဆွဲထားတာပေါ့အများကြီးဆက်ပြီးတင်းနေရဲ့ပုံစံပေါ့နော်ဒါကလည်းဒီလို strategy ကိုလည်းပြောကြအရှိရဲ့နောက်တစ်ခုကပေါ့နော် coffee တစ်ခွက်တိုင်းမှာရဲ့ရှည်200 ml တောက်ပါတဲ့အရှိမပြောထားလို့ပဲ coffee က dehydrate ဖြစ်တယ်အဲ့အတွက်ရေပုံမှန်တောက်ခြင်းအဖြစ် coffee ကိုတောက်ပါပေါ့ပြီးတော့ nutrient synergy ပေါ့နော် synergy ဆိုတာတစ်ခုလည်းအလုပ်လုပ်တာမဟုတ်နှစ်ခုပေါင်းပြီးလုပ်လို့တာပေါ့အဲ့ coffee ကိုတောက်လို့ရှင်နဲ့အသီးစားပြီးတော့ coffee ကိုတောက်တယ် then the orange ဒါတော့ပေါ့နော်ဘလို့သဘောတရားနဲ့အလုပ်လုပ်ကြလဲဆိုတော့အတီးရနေရတဲ့ sugar ကကြတော့ဘာဖြစ်စေလဲဆိုတော့ဒီ caffeine ကိုခန္ဓာကိုယ်ရဲ့ဝင်နေဆိုရှင်တခါတည်းအကုန်လုံး absorb လုပ်လိုက်တာမျိုးပဲနဲ့ဖြည်းဖြည်းချင်းစီ absorb လုပ်တယ်ဆိုပါစို့ matcha လို့ပဲပေါ့ကွာ matcha ဆိုလို့ရှင်သူကတခါတည်းအကုန်လုံးကိုဒီ caffeine အကုန်လုံးခန္ဓာကိုယ်ရဲ့ absorb ဖြစ်သွားတာမဟုတ်ဘူးသူ့ရဲ့ absorb rate က coffee တက်ဆိုင်လို့ရှိရင်သူကနည်းတယ်နည်းဆိုတာဖြည်းဖြည်းနဲ့တဏီကုံစပိုက်ကိုခံတာခါလဲသူ့ရဲ့အားသာချက်ပေါ့ဒါပေမဲ့ matcha လောက် energy drink ကလည်းကိုယ်တော့မတိုးဆိုရင် coffee တောက်ရင်ဒီလို fructose ကရတဲ့ sugar ကိုစားတုံးပြီးတော့မှတောက်တဲ့အခါမှာဆိုရင်ဒီ sugar က coffee ကိုခန္ဓာကိုယ်ရဲ့ absorb လုပ်တဲ့အခါမှာနှေးစေတယ်အဲ့ခါမှာကိုယ် energy spike ဖြစ်တဲ့အခါမှာဆိုသူကဖြည်းဖြည်းလေးပဲဖြစ်တယ်ဟိုချောချောမွေ့မွေ့နဲ့ spike ဖြစ်တာပေါ့နော်ပြောစမ်းလားလုံးဝဟိုလုံးဝ energy crash ဖြစ်တဲ့ပုံစံမဟုတ်ပေါ့နော်အသီးနဲ့တွဲပြီးတော့ coffee တောက်ခိုင်းတာလည်းရှိသေးတယ်အဲ့ဒါကလည်းမသေးချာသေးဘူးနော်အဲ့ဒါဘယ်လိုအသီးလဲဆိုတာလည်းမသိဘူးမယ်ဒီအသီးရရတဲ့တခြားဖြစ်တဲ့ fructose ကအရင်ချိန်များလို့ရှိရင်လည်း sugar တွေကလည်း level ဒီအရင်များနေရမျိုးတွေလည်းထပ်ဖြစ်သွားနိုင်သေးတယ် biochemistry ဆိုတာလေသူတို့ဘတော်မှ research တွေကဒီရအမှန်ဆိုပြီးတော့သူတို့သတ်မှတ်လို့မရအောင်အားလုံးကကိုယ်ခန္ဓာကိုယ်ကိုယ့်ကိုယ် listen လုပ်ရမယ် explore လုပ်ရမယ် awareness ကြီးရမယ် YouTube မှာဆိုရင်ကြည့်လိုက် negative side effect of coffee ဆိုရင်လည်းအများကြီးကြားလာလိမ့်မယ်
positive effect of coffee so le a myai cha la le me a la le naw the to khu tadi pyo ma bon no internet ma bdu ba pyo pyo a ko lo ma shong ne ko ko rai le la ji supplying lo ji naw the khu wa ko ko rai san tat ji pi lo ma ai fat ti ya mhan la mha la so ra so phyet si chin ne upa ma le khu bon no coffee kaung ne ma kaung so ra jackets ne chi pyo အကုန်လုံးကပြောလာခဲ့ကြတဲ့အရာတွေပေါ့နော် coffee ကအကောင်းဆုံး healthiest drink coffee က brain health တို့ပြလို့ကောင်းလေဒါတွေလည်းပြောတာရှိတယ်ချို့ကြလဲ coffee က cortisol level ကိုအရင်ညစ်သွားတာဖြစ်တဲ့အတွက် ADHD သမားတွေနဲ့အဆင်ပြေဘူးချို့ကြလဲ coffee က ADHD အတွက်ပိုပြီးဆင်ပြေပါလို့ဆိုပိုပြီး focus ဖြစ်စေရဘာပြောချင်တာလဲဆိုတော့စို့ internet မှာဘသူပါပြောပြောပြစ်ပြီးတော့ယုံလို့မရဘူးလူတိုင်းမှာမတူညီတဲ့ biochemistry ရှိရယ် anatomy ရှိရယ်ကိုယ်က explain လုပ်ကြည့်ငါခန္ဓာကိုယ်ကဒါအောင်ဘာပြောနေလဲအဲ့ပုံမူတည်ပြီးတော့ဖြတ်တယ်မဖြတ်ဘူးကိုလုံးစိတ်ချတယ်နောက်ကွာလေး nappuccino ဆိုတာရှိရယ် nappuccino ဆိုတာကတော့ဒါကိုယ်ကအရင်ချိန်လို့ coffee ကိုစမ်းတောက်ချင်တယ်ဆိုရင်ဒီလိုပုံစံနဲ့တောက်ရရပေါ့ nappuccino ဆိုတာကတော့သူက nap ခဏလေးအိပ်လိုက်ခဏလေးလှည့်လိုက်တာပြီးတော့ cappuccino နဲ့ရောထားပေါ့အဲ့ဒါပါလဲဆိုတော့ coffee ကိုတောက်လိုက်တောက်ပြီးတာနဲ့ချက်ချင်းနားဖို့အတွက် nap လုပ်ဖို့အတွက်ကိုကတိ minute 20လောက်ကိုခဏ nap လုပ်လိုက်ပေါ့ napping time ပေါ့အဲ့ဒါပြီးသွားရင်ကိုကစပြီးတော့လှုပ်ဆက်ရှိအလုပ်ပြုလုပ်ဘာလို့ nappuccino ကကောင်းလဲဆိုတော့ဒီခန္ဓာကိုယ်ရင်းမှာရှိတဲ့ chemical တမျိုးကကြောင့်တော့ तू က coffee ကအဲ့ adrenaline ကိုဖြတ်မှာလေ block လုပ်မှာ block လုပ်ပြီးသွားလို့ရှိရင်ဒီ energy ကိုကိုအမြဲ alert ဖြစ်နေအောင်လုပ်မှာဆိုတော့အဲ့ဥစ္စာကိုတော့ तू က nap လုပ်တဲ့အချိန်မှာလည်းအချင်းတဲ့ဒီ chemicals တွေကိုလည်းအသက်စိမ့်ခိုင်းခန္ဓာကိုယ်ကလိုအပ်တဲ့လောက်ကိုအနှားရှူပြီးသွားပြီး rest ဖြစ်သွားပြီးပြီးတဲ့အချိန်မှာမှ coffee ကိုစပြီးတော့ပြန်coffee ကไอ้ไล่ได้เฉยตัวกาแฟสัวตบไปอ่ะเนี่ยไทม์ไลน์ตัวหมดเลยตุยได้โอ้มินิ20ละอเมซงจ่าแกเออไอ้เฉยมาถ่าละไอ้เฉยก็จะกาแฟอ่ะนี่ไปแล้วลงว่าพีคโอ้ป่ะกาแฟอ่ะซะไปแล้วตอกได้คําว่า energy โอ้พีคลงได้เฉยเนี่ยโนลาได้คําว่าดีอะดิซัมนี่อกงโนอ้ายบล็อกลงเสียไม่รู้มั้ยกูอ่ะเรสลงตื่นน่ะแล้วขณะกูอ่ะลงท้าได้คําว่าลงว่ากู energy โอ้พีคเลเวลยောက်ทัวสิเจ้าก็นัปปาชิโนโอ้เลยเอ็กซ์เพอริเมนต์ลงจีบาสัวก็ตะคายไอ้ตัดได้ตัวมะหรอไอ้อ่ะก็เอ็กซ์เพอริเมนต์ไม่ลงไล่อ่ะป่ะเนาะဆိုတော့အခုကကောင်းနိုင်ရည်လည်းပြောပြီးပြီးဆိုးရည်လည်းပြောပြီးဆိုတော့နောက်တစ်ခုပေါ့ဒါကတော့စိတ်ရဲ့သဘောတရားကိုပြောတာပေါ့နော်ဒါကတော့ neuroscience ပေါ့အခြေခံမျိုးဆိုပြောချင်တာပေါ့နော် coffee ပဲတောက်တာ phone ပဲ coffee ကိုပဲဆွဲဆွဲ phone ကိုပဲဆွဲဆွဲ phone ကိုပဲဆွဲဆွဲဘယ်အရာကိုပဲဆွဲဆွဲပေါ့ဆိုတော့ကခန္ဓာကိုယ်က dopamine တွေကသူတို့ဘယ်အကြောင်းအရာကြောင့်ထွက်တယ်ဆိုတဲ့အကြောင်းရင်းရှိရလေအဲ့ဒီထွက်တဲ့ဥစ္စာအကုန်လုံးကိုဖြတ်လိုက်တိုင်းမှာဒီ dopamine ကို detox လုပ်လိုက်တဲ့အခါမှာဆိုရင်ဒီအုံနောက်ကလစ်ဟာဝါတာရှိရဲ့အဲ့ဒီခါမှာဆင်တော့နေရခံရခက်တယ်ဒါကတော့ဘယ် addiction ကိုပဲဖြစ်ဖြစ်ဒီလိုခံစားရတယ်ဒါပေမဲ့ခန္ဓာကိုယ်ရဲ့အရန်ကို powerful ဖြစ်တဲ့ tool ဆိုတာလဲဆိုတော့အဲ့ဒီ dopamine ကလစ်ဟာသွားရင် तू ကအဲ့လစ်ဟာရဲ့အတိုင်းနဲ့ तू နေတာမဟုတ်ဘူး naturally dopamine ကပြန်ပြီးတော့ထွက်ပြေပြောချင်တာလစ်ဟာပြီးတော့တော်တော်လုံး coffee မတောက်လို့စိတ်ညစ်သွားရဲဆိုရင် तू မရှိဘူးပုံမှန်အတိုင်း तू ကသူပုံမှန်ပြန်ဖြစ်သွားမယ်လိုအပ်သလောက်ခန္ဓာကိုယ်က dopamine ကို तू ကသူပြန်ထုတ်ပေးလိမ့်မယ်ဒါမဟုတ်ပိုပြီးကောင်းတဲ့ system ဆွဲချင်တော့အဲ့ဒီမှာလိုအပ်နေတဲ့ dopamine ကိုကောင်းတဲ့ dopamine နဲ့ပြန်ပြီးစားထိုးရဆိုလို့ရှိရင်ပိုကောင်းတဲ့ lifestyle ကိုရတယ်အခုပေါ့နော်ဒါတော့စုရခံရချက်အမှန်အမှားမရှိဘူးဒါက very subjective feeling ပေါ့နော်ဒါပေမဲ့ဒီအကြောင်းအရာလေးရှေးမှာဖြစ်တဲ့အတွက်အချိန်ရမှစတိပြီးတော့အသိရေးမကြီးတဲ့အရာဖြစ်တဲ့ fact မဟုတ်ဘူးစုရ story ဖြစ်တယ်စုညီမနိုင်ငံမှာနေတော့ကဆိုလို့ရှိရင်စုကပုံမှန်အဖြစ်အရင်ပျော်တတ်တဲ့သူမှပါတယ် dopamine ကိုနေရာဆောင်ကရအောင်ပျော်တတ်တဲ့သူတွေမှပါတယ်သူငယ်ချင်းလားခရီးလေးလားအလောက်က dopamine ရမှာလားဒါမှမဟုတ်လို့ရှိရင်အကုန်လုံး you can think of everything ဘာဖြစ်လဲဆိုတော့အခု US ကိုရောက်ရောက်ချင်းမှာစုရောက်တဲ့နေရာကတော့ရောက်ရောက်ချင်းနေရာဘာမှမရှိတဲ့နေရာဘာမှမရှိဆိုတာ literally nothing เนาะစုရဲ့ life sign နဲ့ရှင်လို့ရှင်ပြောရပါတော့အစာအပေါက်ကအစာအပေါင်းသင်းကအစာစုနဲ့ဘာမှတဟဆာတာမကိုက်တဲ့နေရာအောင်ချက်တာအဲ့ခါမှာစုဘာဖြစ်လဲဆိုတော့အရန်ကိုနေလို့မကောင်းပျော်ဖို့အတွက်မနေလို့ရတယ်ဒါကြောင့်လည်းဒီ channel ကဖြစ်လာရလို့ပြောလို့ရတယ်ပျော်ဖို့အတွက်မနေလို့နေရဖြစ်တဲ့အတွက်စုဘာသွားစဉ်းစားဆိုဟုတ်ပြီပျော်ရွှင်ဖို့အတွက်ငါတို့ကဘာတွေလိုအပ်တာလဲအကုန်လုံးကိုလေ့လာတဲ့အခါမှာဒီ dopamine ရဲ့အလုပ်လုပ်ပုံစုသွားပြီးတော့တွေ့ရတယ်ဒါကြောင့်လည်းစုရဲ့ logo လေးက dopamine logo လေးဖြစ်တယ်ဘာလို့လဲဆိုတော့ဒီ channel က dopamine ကိုကောင်းတဲ့ dopamine ပေးနိုင်ရမယ်ဆိုရယူရ channel ဒီ channel ကိုလောက်တာပေါ့နော်စုရဲ့အရင်တော့ရတဲ့ dopamine တွေကရှာတဲ့မြဒိုဖမင်အကုန်လုံးစုရရှိနေတာတငယ်ချင်းတွေစီရရတယ်အပြင်သွားရလည်းရတယ်အကုန်လုံးအရက်တော့လည်းရတယ်အကုန်လုံးပေါ့နော်ဒိုဖမင်ကိုကောင်းတယ်မကောင်းမခွဲဘူးပျော်ရမယ်ဆိုအကုန်လုံးတည်တယ်မှာပါတယ်နောက်ဆက်တော့ဘာဖြစ်လဲဆိုတော့ဘာမှဒိုဖမင်အကုန်ဖျက်ရပြီဆိုတဲ့အချိန်ကိုရောက်တဲ့အခါမှာလူကလုံးဝကြာတယ်အဲ့ဒီမှာပြန်ပြီးတွေ့ရ Okay ဒါဆိုရင်ငါက naturally ဒိုဖမင်ကိုငါဖန်တီးမယ်အဲ့ဒီဖန်တီးရဲ့ဒိုဖမင်ကငါဘဝကို good impact ဖြစ်ရမယ်ဆိုတဲ့ဘဝပုံစံစုတည်ဆောက်တယ်အဲ့ဆိုစင်းလာကောင်းတဲ့ dopamine ထွက်ပေါ်ပါလဲပေါ့။တေချာတော့ဥမာချက်ချင်းရတဲ့ instant gratification တွေဖြစ်တဲ့ social media ကိုဆွဲနေတာတော့
tu mia si ya nei pi lo sha de dopamine mo ma di lu wa di saka pyo lai ma ko wa pyo re lo dopamine ni o su ba ma mi we ro ai nyu ma su ta net law nei de nei de kha ma ba phet le so okay di chin ya nga pu nga dopamine ne akon lo detox lo pu twa akon song training gala be so bi twei lai de pyo ma so yin kwe tia scan win de lo be bo te la ကိုအမြဲ amusement ပေးနေရ stimulate လုပ်နေရ dopamine source အကုန်လုံးခဏရလိုက်တယ်ချက်ပြီးတော့အစားထိုးပြီးတော့ကောင်းတဲ့ dopamine တွေကိုစုထည့်တယ်ဥပမာ process လုပ်နေတဲ့အခါမှာပျော်ရွှင်စေတဲ့ dopamine မျိုးဥပမာစာဖတ်တယ်စာအုပ်ကို review ပေးလိုက်ရမှပျော်ရမှာမဟုတ်စာဖတ်နေတဲ့အချိန်လေးပျော်နေရမယ်ပေါ့အဲ့လိုမျိုး dopamine ကိုအသာပေးလိုက်တာမျိုးတခြားမတူညီတဲ့နေရာနေပြီးစုကောင်းတဲ့ dopamine တွေကိုလိုက်ရှာတယ်ဒါကိုတွားပြီးတော့စုမြင်လဲဆိုတော့လူတွေကဒီမှာရှိလို့ပြောနေရတယ်ဒါကို consume လုပ်နေရလို့ပြောနေရတယ်ဥပမာ coffee တောက်လို့ energy ပို့ပြီးတော့မြင်တယ်မိုးရေဆေးပွားသုံးလို့ imagination တွေပို့ကောင်းတယ်သူငယ်ချင်းတွေနဲ့တွေ့မှဒီလူတွေကငါ့ကိုချီးကျူးမှပျော်ရွှင်တယ်အဲ့ဒီအရာတွေဘာတစ်ခုမှမရှိဘဲနဲ့နင်ဒီတိုင်းပျော်နိုင်လားဆိုတော့မိကုန်းကိုကောက်ကိုမေးလိုက်တယ်မေးတာနဲ့စပြီးတော့စုကအဲ့ဒီလိုမျိုးကိုယ့်ကို control လုပ်မဲ့အရာကိုဘာတစ်ခုမှမရှိချင်တော့တဲ့အတွက်ဒီ coffee ကိုဖြတ်တယ်အဲ့တော့ဒါကတော့စုရဲ့တကယ်ရည်ရွယ်ချက်ပေါ့နော် coffee ကိုဖြတ်ချင်တဲ့ purpose ပေါ့နော် happy တစ်ခုကိုဖြတ်ချင်တယ်ဆိုရင်ခိုင်မာတဲ့ purpose တစ်ခုရှိရတယ်ပေါ့အဲ့ဒါမရှိလို့ရှိကြတော့ခဏလေးပဲဖြတ်ပြတယ်စုတော့ကတော့မတော့တင်လို့ဆိုရဲရည်ရွယ်ချက်တည်းအရင်များသွားတယ်ပေါ့နော်ကိုယ်အနေနဲ့ coffee တောက်ရမလားမတောက်ရဘူးလား brain health အတွက်ကောင်းလားခန္ဓာကိုယ်ကလိုအပ်လားဒါတွေအကုန်လုံးရဲ့အဖြေအကုန်လုံးပါသွားမယ်လို့ဆုတင်တယ်ဒါနဲ့စု biohacking ဆောက်တဲ့အုပ်ကိုလည်း review လုပ်ပေးမယ်အဲဒီမှာဆိုရင် coffee ကောင်းဆောင်တွေအများကြီးပါတယ်အဲဒီ author ကသူ coffee တောက်လို့ရှိရင်ဘယ်လိုပုံစံတောက်အောင်လဲဆိုတဲ့ need တွေပြောထားတာရှိတယ်အဲ့ဒါလေးကိုလည်း review လုပ်ပေးဦးမယ်ဘာလို့လဲဘာလို့လဲဆိုတော့ဒီခက်ကသတင်း media information တွေတင်ရတဲ့ခက်ဖြစ်တယ်ကောင်းတာရှာခြင်းလားအကုန်လုံးတွေ့မယ်ဆိုးတာရှာခြင်းလားအကုန်လုံးတွေ့မယ်အဲဒီမှာမှကိုယ်နဲ့ကိုက်ကြီးရပါလေကိုယ်ခန္ဓာကိုယ်ကိုအကျိုးပြုရပါလေကိုယ်အုံနောက်ကိုအကျိုးပြုရပါလေအဲ့ပေါ်မူတည်ပြီးတော့ရွေးချယ်မှုတွေလုပ်ကြမယ်ဒါကြောင့်ဒီဗီဒီယိုရဲ့အဆုံးမှာဒေသဘောက်ပြောချင်တာ self learning လုပ်ပါရှင်းသုံးကြည့်လေ့လာကြည့် experiment လုပ်ကြည့်ကောင်းတယ်မကောင်းကိုအဆုံးဖြတ်တပွားလုံးကိုရွေးချယ်တာလုပ်အဲ့တော့ဗီဒီယိုလေးရှင်းပြီဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်တတ်တာ